Okay. Di tong ngom mana ai pada di jong ni de pon no chano lu nga li ba aku tong mwe mana tong mwe lo ai tong mwe lo pada di yau de da me pada di ma hma ra ro ta tin hma de ba brazil ne no croatia pwe hma ha de okay ni ne chano lu tat man me ba pwe de so lo chano di ba ga morocco ne portugal ne pwe okay no a ro di ne ma ro chano lu morocco go pan ao ni ne be chano lu tat man me portugal go ja ro chano lu ဆိုင်အောင်ရင်းနေတဲ့တတ်မှတ်မယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့အလဲမှာချမယ်။အရင်ဆုံးစားတဲ့အသင်းပေါ့နော်။အဲ့ဒီအသင်းကနိုင်မှာဖြစ်ပါတယ်။ Okay ချလိုက်ပါပြီ။ Okay Okay ပေါ်တူဂီကအစိမ်မော်ရိုကိုကပန်း။ Okay ဘယ်အသင်းနိုင်မယ်ကြည့်ကြတော့။ဒီပွဲလဲပန်နတီပဲရောက်သွားမလား။ဒါမှမဟုတ်လို့ရှင်လဲမိနစ်90ပါမယ်နိုင်မလားပေါ့နော်။ဒီကောင်လေးမှန်တဲ့ပန်နတီရောက်နေရဆိုတော့လေ Okay မော်ရိုကိုရင်စားပါပါတယ်တဲ့ကဲကဲဒီညလည်းဒီမော်ရိုကိုကပေါ့နော်အာပန်နတီတိပဲရောက်မလားဒါမှမဟုတ်ရှင်မင်းနဲ့ကိုးစားပဲနိုင်ရောမလားအမားရယ်ဆိုရင်လည်းကျွန်တော်တို့မဟုတ်ဘူးပေါ့နော်ဒီတော့ကဖြစ်တယ်မှာဟောသူတို့မှဘာယုံဘာယုံတော့မပြောတော့ပါဘူးအနည်းကဘရာဇီးပွဲမှာခင်ဗျာအဲစိတ်ဓာတ်ကတည့်ရတဲ့အတိုင်းပဲအောက်ဆုံးကြီးရောက်ပါပြီပုံပြီကျွန်တော်လည်းโอเคအဲ့တော့ကျွန်တော်နောက်ပွဲစဉ်ကြမှာကျွန်တော်ပြန်တွေ့ကြပါမယ်ဒီမော်ရိုကိုနဲ့ပေါ်တူဂီပွဲမှာဒီကောင်လေးမှန်းလားမှန်မှန်ဆိုတာတော့ဒီည9နိုင်ခွဲမှာကျွန်တော်လည်းသူတို့ရက်ဆက်ကိုစောင့်ကြည့်မယ်ဘိုင်ဘိုင်